ကချင်းပြည်နယ်ပူတာအိုတို့တွားရောက်နိုင်တဲ့ကားလန်ခရီးစဉ်အခုလကုန်ပိုင်းကနေစပြီးပွင့်လာပြီဖြစ်တယ်လို့ဒေသခံတွေထံမှသိရပါရယ်ပူတာအိုမြစ်ကြီးနားကားလန်တွေပြန့်ပွင့်လာပြီဖြစ်ပေမဲ့လည်းခရီးသွားလာဖို့ခက်ခဲနေသေးတယ်လို့စံစေးရပါဝင်ကုန်စည်နှုံးတွေတော့ပြန်မကျသေးဘူးလို့ဆိုပါရယ်လဒလောပူတာအိုမြို့အခြေအနေကိုပူတာအိုဒေသခံတဦးလည်းဖြစ်အလန်းညွန်တဦးလည်းဖြစ်သူကိုစန်းနိုင် area ကအခုလိုပြောပြထားပါရယ်ဟုတ်ကားလန်ဖြစ်ပြီဖြစ်တယ်ဆိုတော့ကုန်စင်းတော့အပြားတော့မကြောက်ဘူးဗျဥမာနေတော့1000ဆိုတော့ခုဆို4000 5000အဲ့လိုဖြစ်နေလုံးဝကြောက်မှာမဟုတ်ဘူးကုန်စင်းတော့ဒါဖြစ်လို့ဆိုတော့ဒီကျနာမန်လေးလားနေစိတ်နေတော့ဒီကျနာမှာတော့ကိုပစ္စည်းကဝေလို့မရဘူးဖြစ်နေအဲ့လိုနေသရှိဟုတ်ကြတော့ဗျာဒီတော့တော့အမရေလေးစိတ်နဲ့ကိုတယောက်မှမလာတော့လေးရင်စိတ်ကြားတာနဲ့မလာတော့ပူတာအိုမှာခရီးသွားတွေကလေးရင်စိတ်ကြောင်မလာရောက်နိုင်ကြတဲ့လို့ကားလန့်ပွင့်သွားပေမဲ့လည်းခရီးသွားတော့လာရောက်ဖို့မလွယ်သေးဘူးလို့ဆိုပါတယ်ဒေသခံတွေကလမ်းခွမပြန်ဖွင့်တော့စံတအိတ်ကို၄-၅သိန်းလောက်ရှိနေတော့ဒေသခံတွေရုန်းကန်နေရတယ်လို့ပြောပါတယ်ပူတာအိုမြစ်ကြီးနားကားလန့်ပြန်ဖွင့်သွားပေမဲ့ကုန်ပစ္စည်းတွေပဲပြန်ဖွင့်ပြီးလူသွားလာလို့ခက်ခဲနေသေးတယ်လို့သိရပါတယ်ရှင်